တဲ့မပြန်ဖက်စီအမှုစတီတပကရလင်ကောတလာဘီ FE အကူရင်းနဟောရကတရီကလောနေမှာပြပူဒန်တို့ဝန်ဆယ်စီအိုနာသမတီတဲ့နေမြကလေးမြပြင်းနေဒီရီကျနာညကရကနမှာကရလိကေကူဗနတိကလာချိုဝန်ဇာရပါနေဟိုအဲလမန်မောဆိုဝီမရကရဟိနေပရကရလိကေကူဖူဆိုဝီမဘဲလရကီဘီအောဂလေစကလက်တကလက်ခဲနေမြကလေးတီချက်ကလျရောမြချီမီပြင်းနေလောဒီပြောက်ကလေးညဝန်ဆယ်စီအိုနာသမတီတဲ့ဒီခုကလက်ခုနချူဖြစ်ကျနေကြတဲ့တမွေတီတဲ့ဟိနေပရနိဟဘဲဒီဒီပြောက်ကလေးဦးနေပရစစ်ချောင်းတွားရင်တောင်ရခင်ထဲဖြစ်တာတောင်ရမှာတချို့ကပြက်စီသွားထားတာရှိရဲ့လေအဲ့ဒါတွင်းရောယူပါလေရောတချို့ကဖြစ်ထုတ်ထားတဲ့ခြံတွေလည်းဖြစ်စီသွားတယ်ဖျာနေတဲ့ဒီခုကလက်ခုရောမြချင်ပဲတမွေတီတဲ့ဒီညောင်နီဘီဖူးကူနချူမြပြကြတဲ့ဟိနာဖြစ်ကျနေတဲ့ဟိနေပရဟိနေဒီဖူးနေမြကလက်တဖြစ်မြပြနီပြလဖူးတမွေတီတဲ့နာအေဟိနီဖူးရင်မှာအလာဒူနာပလူခွာရာတို့ကရလီပလူခွာရာပလောဟိနီဖူးနေပရအာစစ်တပ်ကနေခနာပြောလို့ပြည်သူလူထုတွေရဲ့အရေးဆက်စစ်စားကိုဖြစ်စစ်ချင်းအားဒီအာဒီအာနဗူရမယူဆောင်တော့ဗောနဖြစ်စီတယ်တချို့ဖြစ်စီသွားတယ်တချို့ယူဆောင်သွားတော့ဗောနအာဒီဟာကကျွန်တော်ကိုပြည်သူလူထုတွေကိုပုံပြီးတော့မှဟိုအလျက်ထဲကိုတွန်းပို့တော့ဗောနအာဘာဘာဖြစ်ဆိုတော့ကျွန်တော်မှလည်းဟိုစားစားရည်ခါကလည်းအကန့်တန့်ရှိတယ်ပြည်သူလူထုလည်းယူနော်စီပွားတွေနဲ့ပြေမကောင်းအောင်ကျွန်တော်အရန်ဆာလေးတွေကိုတွတ်ဆုထားဖို့ဖြစ်စီတယ်ဆန်ဆိုတာကလည်းကျွန်တော်ကလည်းကျွန်တော်တို့အားကိုအာကျွန်တော်စီစဉ်ပြောရင်တော့ဒါလည်းလူခွေးချပမှုတစ်ခုဖြစ်တယ်ဒီဖေးရံမှုတစ်ခုမြောက်တယ်လို့လည်းကျွန်တော်ထပ်ပြောလို့ရတော့ဗောနော်ခဏပြည်သူရဲ့ပစ္စည်းအစားအဝေးကိုဖြစ်စီတဲ့လူယူခိုးယူရတယ်ဆိုတာလေနော်ဟောအဲ့ဒါဖြစ်တယ်အဲ့ဒီတမောကျွန်တော် 9 6 council ကို9 ਨੇ ငင်းတယ်ဒီကြက်ကိုနော်ဖြစ်အောင်အထူးပြီးတော့မှကျွန်မပြဖို့တဲ့ဒါလူထုတွေရဲ့ဆန္ဒရခိုင်ဆိုင်တဲ့လူထုတွေရဲ့ဒီလိုအချက်ကိုသူတို့ကပြတင်ခံထားတယ်ပြည်သိထားတယ်အကြောင်းလိုအချက်တွေကိုသူတို့ဆောင်းထားတဲ့ပုံစံမျိုးကိုတော့ဖြစ်စီဖို့လိုမတင်ဘူးယူဆောင်ချင်တယ်လိုမလုပ်တင်ဘူးလို့တော့အဲ့လိုမျိုးဟိုမဆက်ပြလို့ပါတယ်ဟုတ်ကြရလိကေကူကလေးပူဖွင့်နေမြကလေးသားချီချွလဲနေလို့ချူမြန်ပူဖြင်းနေလို့ဒီဘလူဖူးတမွေတီတဲနာပူချွနေဘလူဖူးရောနောချက်ပြဘူးနီကလန်ဖူးနေအချို့တို့ဘနခရဘေနာတပူနီနေမှာတခုံညာမြချီကခေဟီတို့ဟင်းပူနေပရဲကရလိကေကုတစားပါခုခီမီမွန်လော့ပလီအကူပရိတိကလာချိုဝိုအဲလဗီမွန်မာဒီမော့ဆိုဗီမွန်နေပရဲကရလိပလူပလော့မှုခင်စီအန်အက်စရာတီလေအိုနီဘီအော်ဂလေရှင်ယိုတဲအခဲနေပရဲခင်စီအက်စအဲတမတီအိုနီတရာအကူဒီမော့ဆိုဗီမွန်အကူပရိတိကလာချိုဝိုနာတစားပါခုခီနေလော့ပလီပနေအိုဒီဟောညာစောညာရီနီးတဲ့ချွတ်ချင်းရပရဲနေဟောတေရအောဂုလေရှင်ရတဲ့ခေကရလိကေကူပရိတိကလာချိုဝိုနာတစားပါတဲ့ဟိနာပရိကေမဖေခိုဝိမကူပတကလချိုဝုံနာသစားတပါတဟိနေလောပလီပနေဥဒီဟောတစီနာနီဆောလနေပရတင်ငိနိဖူနေပတကလချိုဝုံနာသစားတပါတဟိခံဘေဒနာလေးလေးအိုဝေကူချာဆရာတပြားဆဲနေပရ KCSM Assistant Coordinator ကူရူဘီဟိနိဖူနေပရအခုခေခရာဒီအဲ့ဒီစီကစီရထိုစီကတချို့အရောဒလာလေးကြောင်းဒီထပ်ခက်ရဲတယ်ရှိရလေဆိုတော့ကနဆမ်းမပြတဲ့ဘူဘုံကိုဖြစ်စတာကသဘောနည်းရခက်ခဲတခုရဲ့နောက်ဘက်ကရွှေပြောင်းတခုပေါ့ဆိုတော့ဆက်ရဆိုတော့တိရတယ်လို့အရေးအဆိုလေရွှေပြောင်းတယ်မှာဒီကိုယ်ကလက်ကလေးလက်ပါတယ်ဆိုတော့ဒီမှာကျွန်တော်တဲ့ရွှေပြောင်းတာမလွယ်ဘူးဆိုတဲ့နေထောင်တာသဘောနည်းရလဲအဲ့ချိုးကရွှေကရရွှေပြောင်းတယ်ဆိုတော့ဒီအလူရှဲလက်တခါလည်းမရှိတဲ့အနေထားမှာဆိုတော့အတတော်လေးခက်ခဲတဲ့အနေထားမှာကျွန်တော်တွေ့ရတာပေါ့ကရလိကေကူဘီမီလေနိရှိတဲ့ခဲနူတစားတပါချာချာချိုချာနီဒီဒီညမောဆိုဝီမွနူချူတဲခုံရပလဖူတကလာချိုတဖာနေနေပရဲညမောဆိုဝီမွအကူကရပနေအိုဒီအစောလူစောလဲချူခုံညာပလေတကလာချိုဝတဖာနာတစားတပါနေလောပလီပနေအိုဒီညာစောလဲနေပရဲတင်းနေဖူနေ